ပကိုးရင်းဒေသကြီးနတ်တလင်းခရင်စည်းကုန်းမြို့နယ်ပြန်ကြားရေးနဲ့ပြည်သူ့ဆန်ဆန်ဦးစီးဌာနနဲ့အာကစားနဲ့ကာယပညာဦးစီးဌာနတို့ပူးပေါင်းပြီးအာကစားခဏဖွံ့ဖြိုးတိုးတက်လာစေရန်နဲ့ကျန်းမာကြံ့ခိုင်စီရန်ရည်ရွယ်ပြီးလူငယ်နဲ့အာကစားခေါင်းစဉ်ဖြင့်အသိပညာပေးတော်ချို့ကိုအေဘီလာ၄ရက်နေ့ကစီစဉ်ဆောင်ရွက်ခဲ့ပါတယ်အဆိုပါတော်ချို့စီစဉ်မှာပြန်ကြားရေးနဲ့ပြည်သူ့
ဒီနေ့ကျွန်တော်တို့ကစီစဉ်ဆောင်ရွက်နေမှုများအခြေခံအားသာနည်းတည်နှံများဖွင့်လှစ်တရားပေးနိုင်မှုအခြေအနေများနဲ့အခြေခံပြည်သူလူထုသိရှိပြီးလက်ကျင့်ဆောင်ရွက်နိုင်စေရန်မေးမြန်းဆွေးနွေးတင်ဆက်ခဲ့ပါတယ်။ တော်ချိုးဆောင်ရွက်မှုနဲ့ပတ်သက်ပြီးမြို့နယ်အားကစားမှုဒေါက်တာထက်ခိုင်ကအခုလိုပဲပြောကြားခဲ့ပါတယ်။မင်္ဂလာပါကျော်တော်အားကစားနဲ့ကာယပညာဦးစီးဌာနမှာဒေါက်တာခံဖြစ်ပါတယ်။ဒီနေ့မှာတော့ပြည်သားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနနဲ့ကျွန်တော်တို့အားကစားနဲ့ကာယပညာဦးစီးဌာနတို့ပူးပေါင်းပြီးလုံခြုံရေးအားကစားကောင်းစင်နဲ့တော်ချိုးကိုဆွေးနွေးတင်ပြခဲ့ပါတယ်။ အဲ့ဒီစီစဉ်မှာမြန်မာနေနဲ့အားကစားလောကဖွံ့ဖြိုးတိုးတက်ရေးအတွက်မြို့နယ်အားကစားပြည်ဝင်များကျင်းပပြုလုပ်ရခြင်းကြောင့်လေလူငယ်တွေအားကစားပြုလုပ်ရခြင်းရဲ့အကျိုးကျေးဇူးတွေအားကစားတင်နန်းများဖွင့်လှစ်ပေးရခြင်းရဲ့ရည်ရွယ်ချက်တွေကိုပြည့်ပြည့်စုံစုံဆွေးနွေးတင်ပြခဲ့ပါတယ်။နောက်တစ်ခုအနေနဲ့အားကစားသမဂ္ဂတွေပေါ်ထွက်လာရေးအတွက်နေရာတရားကစားတင်နန်းတွေဖွင့်လှစ်ပေးလျက်ရှိပါတယ်။ အားကအခြေခံဒီစနစ်တွေကိုလည်းတင်ပြပေးလျက်ရှိပါတယ်။အားကပြုလုပ်ရခြင်းရဲ့အခြေအနေတွေကိုလည်းရှင်းလင်းတင်ပြခဲ့ပါတယ်။အားကလုပ်ရခြင်းအခြေအနေတွေအရနှလုံးရောဂါမဖြစ်ပဲကျန်းမာရှင်လန်းပြီးတော့အားကစားကိုပြုလုပ်ရခြင်းဖြင့်ခန္ဓာကိုယ်ဖွံ့ဖြိုးမှုတွေရမယ်နှလုံးရောဂါကတွေးတိုးစီးကြိုတွေကိုကာကွယ်ပြီးတော့ ရှောပါစေရပါတော့။ဟုတ်ကဲ့။နောက်ဆုံးတစ်ခုအနေနဲ့လူငယ်လူရွယ်တွေအားကစားဖို့ကျန်းမာရေးနေဖြစ်တဲ့မြို့နယ်အားကစားပွဲမှာလာရောက်ကစားဖို့အတွက်ကိုဖိတ်ခေါ်ပါတယ်။ဟုတ်။ကျွန်တော်ကတော့တင့်ဆွေကြီးကုန်ပါ။